ဒါကျွန်တော်တို့အခုပြိုင်ပွဲနှစ်ဦးမှာဒါတေးရေးပြိုင်ပွဲဝင်ရောတေးဆူပြိုင်ပွဲဝင်ရောနှစ်ဦးစလုံးကမိခင်မရှိရောပါဘူး။အိုး။အော်ဒါကြောင့်ဖြစ်မယ်နော်။ဘွဲကတချင်းဆိုတော့တချင်းဆိုပြီးရတဲ့တခါတည်းသူမြေကြီးကြိုင်မှမြေကြီးမဆင်းနိုင်အောင်ငုံနေတာပေါ့နော်။လုံးဝဟန်ဆောင်လို့မရဘူးနော်။အဲ့ဒါကြောင့်ဖြစ်မယ်။ဒါပေမဲ့တချင်းကတော့ရန်ကောင်းပါတယ်နော်။မိခင်တချင်းဖြစ်နေတဲ့ခါမှာပို့ပြီးတော့ခံစားမိတယ်ထင်ပါတယ်။ညာလင်းထုတ်ရေးထားတဲ့တချင်းကိုပေါ့နော်။ဘွဲတီဆူထားတဲ့ဒီပြိုင်ပွဲဝင်ထားတယ်ပေါ့နော်။အမေတချင်းလေးကိုကျွန်တော်နားထောင်ကြည့်အောင်နော်။အာနှစ်ယောက်စလုံးကခုနပြောသလိုပဲမိခင်နေမရှိကြတော့ဘူးเนาะအဲ့တော့အာဒီကိုညာလင်းထုတ်ကလည်းရေးတဲ့အခါမှာမိခင်ဆုံးပြီးနောက်ပိုင်းမှာမိခင်အတွက်ရည်စူပြီးရေးထားတဲ့ချင်းပေါ့เนาะအဲ့ဒီချင်းကိုနှစ်ယောက်လုံးကဒီပေါ့ခန်းစားချက်ကိုစီနဲ့ရေးတယ်ခန်းစားချက်နဲ့ပဲဆိုတဲ့အခါမှာရမ်းကောင်းတယ်ပေါ့เนาะကျွန်တော်နားစင်ကြည့်လိုက်အောင်เนาะကိုစားကြအောင်ကလေးဖရင်ကြီးကိုနေရောက်ပြီနော်စတိုင်လေးရစားဟောဝါဝဲရောရမ်းလိုက်သွားပြီမေမေရဲ့ကျွန်တော်လူလေးတွေဒါတော့ငိမ့်နေတာပဲကြာဒီဘဝမရနိုင်တော့ပဲตาลิหลุดอ่ะยันละเนาะเบเบอาจวยดาวมะเจได้ตาลิอะคุณยามาอัลวาเมียอยู่เวนองดาเนอะเจงเจงโนญีเนอะเมียเปียวလောက်တာတော့เนาะညာတော့တကယ်ခံစားချက်နဲ့ဟိုဟိုကြီးချင်းသွားပြီဂျေဇုရှင်မေမေလောကရဲ့ဘုရားနောက်တော့ဘာမြင်အောင်အသာလေးပဲဝင်သွားเนาะ
ရန်ကောင်းတယ်နော်စာသားလည်းကောင်းတယ်ဆိုတဲ့လူလည်းရန်တော်တယ်နော်အာဒီနေရာလေးပေါ့နော်ဒီပြိတ္တတွေနေရာကိုတွေ့တဲ့ခါပေါ့နော်ဒီပြိတ္တတွေမိလေးတွေဝေ့ပြီးတော့သူအားပေးတဲ့နေရာလေးဟောဒီနားလေးဟောဒီနားလေးကိုတွေ့တဲ့ခါပေါ့နော်အာကျွန်တော်ဗာခန်းစားမိလဲဆိုတော့ဟိုမှာ anonymous တောင်းအောင်ဆိုရင်တော့မိခင်နေရှိတော့မိခင်နေရိုက်ပြတယ်ပေါ့နော်ဒါပေမဲ့သူတို့နှစ်ယောက်လုံးကမိခင်နေလည်းမရှိဘူးဆိုတော့ပေါ့နော်သူတို့ဒီမှာလာပြီးတော့အပေးလို့မရှိဘူးထင်ပါတယ်ပေါ့နော်ပြိတ္တတွေပဲရိုက်ပြရိုက်ပြနေတယ်ပေါ့နော်အဲ့တော့ဒါလည်းတမျိုးပေါ့နော်စိတ်မကောင်းစရာပေါ့နော်အာဒါပေမဲ့လည်းသူတို့ဝင်တာမဖြစ်ပြင်မဲ့လေပေါ့နော်ဒီဘွဲကတော့ဝင်တာမဖြစ်ခဲ့ပေါ့နော်ဒါပေမဲ့တေးကြီးကိုညင်းလင်းထုတ်ကတော့ဝင်တာဖြစ်သွားတဲ့အတွက်ငယ်ပဲကိုယ်ယူမိပါတယ်ပေါ့နော်ရံပဲကောင်းတယ်ဒီလိုမိခင်တခြင်းနေရတော့တကယ်ပေါ့နော်လူတိုင်းခံစားလို့ရတယ်လူတိုင်းအတွက်လည်းလိုအပ်တဲ့တခြင်းတွေဖြစ်နေပေါ့နော်အာကျွန်တော်ဆက်လက်ပြီးတော့ပေါ့နော်ဒိုင်းနေသုံးသက်ချက်လေးတစ်ခါတစ်ခါလေးတော့ကြည့်လိုက်အောင်နော်ပြန်ပြီးတော့ไอ้ตรงอ่ะบาริပြောตัวเลยสรอกเนาะอ๋อมาเลยยีท่าดายูยูกะเลบ่ตลอดเลยเว้ยดิทะชิ้นโกบ้วยอ่ะสู่ไล่แต่คาจ้ะတော့ดิทะชิ้นอ่ะลงว่าแช่ไปเปลี่ยนลั่นตัวอ่ะคาเลยก๊อกแกบลั่นแต่ว่ะบ้วยอ่ะงูดิบีเออบ้วยโหมาไม่เมจินน่ะดิทะชิ้นโหดิฮามเลดิดิอ่อนเลงเลดิสู่ผู้จ้ะတော့กบกูทวินสู่ดาล่ะถ้าหมองเอ่อญาณิทุกกะถ้าเราอกูเปลี่ยนบ้วยในอู้มาအာတေးရေးပြိုင်ပွဲဝင်ရောတေးဆိုပြိုင်ပွဲဝင်ရောနှစ်ဦးစလုံးကမိခင်မရှိတော့ပါဘူးဟုတ်အဲ့အတွက်ရေးသားတဲ့နေရာမှာလည်းတကယ်ခန်းစားချက်တွေနဲ့ရေးသလိုဘွဲဘွဲကလုံးဝမနေတော့ရှင်တွင်ခန်းစားချက်တွေနဲ့တည်ဆောက်ထားဖြစ်ပါတယ်အဲ့အတွက်ဂုဏ်ယူပါတယ်နေရာစလုံး5ဟိုမှာတော့သူငိုရာနဲ့ဘာရီမေးလိုက်မိမှာတော့မသိဘူးလာကိုယ့်ကိုထွင်ထားတာပါကောင်းလိုက်တာရမ်းကောင်းတာပဲဒီသချင်းကလေးကိုတကယ်ကောင်းတဲ့တေးဆရာရဲ့ကိုလိုချင်တဲ့ဟာရဲ့အဲနောက်တကယ်အဆူကောင်းတဲ့ဘွဲနဲ့တွဲပြီးတော့နားထောင်လိုက်ရတဲ့အချိန်မှာနှစ်ယောက်စလုံးရဲ့တခြင်းကိုဆိုတဲ့သူရောအဲရတာအရန်ပေါ်သွားပြီးတော့စိတ်နေအောင်နားထောင်ရတယ်ဆိုတော့စိတ်လည်းမကောင်းပါဘူးဒါပေမဲ့နှစ်ယောက်သားကအမေချစ်တဲ့သားလေးတွေဖြစ်နေတဲ့အတွက်ဒီတခြင်းလေးကိုအကောင်းဆုံးပုံဖော်ပေးကြတာကိုသူပဲကျေးဇူးတင်ပါတယ်ဆုတွေရပါစေနော်ဆုတောင်းပေးကြပါတယ်ဒီပြိုင်ပွဲရဲ့ final အတွက်ဒီသချင်းအကြောင်းအရာမျိုးကိုရေးဖွဲ့ဖို့တာဘလို့စိတ်ကူးဘလို့ရခဲ့လဲလို့သချင်းအကြောင်းအရာကဒီကောင်ကကျွန်တော်ကြံခဲ့တဲ့10နှစ်ကျော်လောက်ကပေါ့နော်တချင်းရအောင်10နှစ်လောက်ကရေးထားတယ်ရှင်ရေးထားတာပေါ့ရေးထားပြီးတော့ဒါကျွန်တော်အပြင်မှာလည်း official ထုတ်ထားတာမျိုးမရှိဘူးပေါ့နော်အဲဒီသချင်းလေးကိုပြလိုက်တယ်သူနဲ့ line မဲ့ပုံစံလေးပေါ့အဲ့တော့အဲ့ဒီအမှာသူက3ပုတ်ထဲအတပုတ်ရွေးယူသွားခဲ့ဟုတ်အဲ့တော့ညာလင်းထွက်ကဘယ်ဟာလုံးဝဒီဖြစ်ရမှာတခြင်းလေးတွေရေးတာဆိုရင်အရန်ကောင်းတာလေနော်အဲရှေ့မှာလည်းတကယ်ဖြစ်လာမှဖြစ်လာမသိတဲ့ဟာလေးတွေပေါ့နော်အချို့ဟာလေးတွေရေးခဲ့တယ်အဲငွေကိစ္စတခြင်းလေးနော်ရေးတယ်အဲ့တော့ဟုတ်ကဲ့အဲ့ဒါလေးတွေလည်းဟိုကြိုက်ခဲ့တာပေါ့အဲ့တော့ဒီတခြင်းရတာဆိုရင်တော့တခြင်းအရင်တော့ရေးခဲ့တဲ့အကောင်းလေးပေါ့နော်ဟုတ်ကဲ့ပါဆရာအဲဒီတခြင်းလေးကအဲအရင်တော့ရေးခဲ့တာဖြစ်တဲ့အတွက်ကြောင့်မလို့လဲနည်းနည်းတော့ပို့ပြီးတော့ဟိုဖီအားကင်းကင်းနဲ့ရေးခဲ့တဲ့သဘောမျိုးလေးတော့ဖြစ်တာပေါ့နော်ဟုတ်ကဲ့ပါဆရာအဲ့တော့တချင်းကတော်တော်လေးထူးထူးခြားခြားကောင်းပါတယ်နော်ကောင်းတယ်ဆိုတာဒီတချင်းတပုတ်တချင်းတွေကိုအစ်စ်ကြားရတဲ့အခါမှာချက်ချင်းရင်ထဲမှာဟိုအနောက်ရှက်ကင်းကင်းနဲ့တန်တရာကင်းကင်းနဲ့ဝင်သွားဖို့ဆိုတာခက်တယ်တချင်းတွေမှာအဲ့တော့တချင်းကောင်းနေရတော့အဲ့လိုဝင်လေးရှိတယ်အဲ့တော့ဒီကြွေချင်းစောတဲ့မေတ္တာရှင်ဆိုတဲ့ညာလေးထွက်တဲ့တချင်းလေးကအဲ့လိုမျိုးစားတယ်မှာပါတယ်ချက်ချင်းပြည့်ပြည့်ရင်ချက်ချင်းကစားလို့ရဟုတ်တယ်ချောချောရှူရှူလေးနဲ့နော်ဝင်သွားတယ်အဲ့အတွက်ကြောင့်စီတချင်းလေးကောင်းပါတယ်လို့ပြောချင်ပါတယ်ဟုတ်တယ်ဆရာနောက်တစ်ခုကဒါဘွဲရတော့ခုနပြောတဲ့ဆရာရိပ်မိနေပါတယ်အဲကိုညာလေးထွက်ရေးလို့ရှိရင်တချင်းခတ်အဲဖြောင်ဖြောင်လေးတွေရေးလို့ရှိတယ်အဲ့ဒီမှာဒီလိုအပ်တဲ့အဝေးဝိုက်လေးတွေကိုဒါထွင်ပြီးတော့နော်ဒါဆိုသွားတယ်အဲ့ဆိုတော့အဝေးဝိုက်လေးတွေကလည်းဟိုမတူတဲ့သူများတွေဆိုလေးဆိုတာမရှိတဲ့ဟာလေးလည်းပါတယ်အဲ့လိုတီထွင်ဖို့လေးပေါ့နော်အဲ့တော့တချင်းအစ်တစ်ပုတ်ကိုချက်ချင်းအာတစ်ရှိလာများအောင်မြင်ထားတဲ့တချင်းတစ်ပုတ်လို့ဆရာတို့ကခန်းစားလိုက်ရဟောပြောရလို့ရှိရင်ဟိုအဲ့ဒါတကယ်ဆိုရင်ဆိုတဲ့နေရာမှာပြည့်စုံနေမှာပဲအဲ့လိုခန်းစားတာနော်အဲ့တော့ဒါဆိုသွားတာလေဒီတစ်ပုတ်မှာအရန်အားရပြီအဲ့တော့ဒါရဲ့အောင်မြင်မှုတွေဒါရက်ပို့ပြီးတော့ထိုက်တန်တဲ့အောင်မြင်မှုတွေရပါစေလို့ဆုတောင်းပါတယ်ကျေးဇူးတင်ပါโอเคပါဆရာမြေပို့အောင်ကျေးဇူးတင်ပါတယ်ခင်ဗျာကိုဝေကြီးရဲ့တုံးသက်ချက်လေးလေးကြားချင်ပါတယ်ခင်ဗျာမင်္ဂလာပါမင်္ဂလာပါကျွန်တော်အမှန်တကယ်တော့ကျွန်တော်ပြောရမယ့်အလဲကြလို့ရှိရင်ကျွန်တော်အဲ့ဒါအရင်မေးချင်တာလို့နေရာသလုံးဘောနော်မေမေရောရှိသေးရလားဘောနော်ဘာတော့အဲ့ဒါကိုသိချင်တာဒါပေမဲ့ပရောဆောဆောတည်တဲ့အချိန်မှာစိတ်ထဲမကောင်းသလိုဒါပေမဲ့တခြင်းလေးအပေါ်လေ
ဟိုပို့ပြီးတော့ကယူနာတတ်မိတယ်ပေါ့နော်ဟုတ်အဲ့တော့ကိုညာနေတို့ကတော့ဟိုထွေထူးတော့ဆရာမလို့ပါခုနဆရာပြောတဲ့အချိန်ပဲပေါ့နော်ကျွန်တော်တချင်းကောင်းလေးကိုအများနဲ့ဖန်တီးပေးတယ်ဒါပေမဲ့ဒီထဲမှာဒီတစ်ခါတော့အရင်တချင်းတွေကဥပမာတွေပေးတာရှိတယ်အဲ့လိုမျိုးနော်အဲ့လိုအရန်တွေအဲ့လိုမျိုးဘယ်မှာဟိုစိတ်ကူးရင်ဆန်တာရှိတယ်ဒါကြတော့တကယ်ကို reality ဆန်တယ်ပြီးတော့စားစားလေးလေးနဲဝါပြီးတော့တကယ်တိတိမိမိလေးရှိတာစားစားနဲတော့တယ်တခုကောင်းတယ်ကိုရောက်ပါတယ်လို့စားစားအထားသူရောဘာရောဘာမှပြောစရာမလိုပါဘူးအရန်ကောင်းပါတယ်နော်ဒီစားစားတူတူလေးနဲ့ရင်းနဲ့ထိအောင်ရေးနိုင်တာပါနော်ဟို anonymous တချင်းဆိုရင်စားစားရှိတယ်လို့ပြောကြတယ်ပါနော်စားစားရှိတော့မမတ်မိနိုင်ဘူးနော်ပြည်သက်တချင်းနားထောင်နေလူတွေကဒီတချင်းကတော့အမေတချင်းလေးဖြစ်တဲ့အခါမှာနားရဲဆွဲသွားတာပါနော်ပို့ပြီးတော့တချင်းလေးဟုတ်ကဲ့ကျေးဇူးပါဒီလေးပွဲကကြတော့တကယ်ဒါခံစားချက်ဒီလေးကတော့ကိုယ်ပိုင်ခံစားချက်မဟုတ်ရင်တော့မှငါခံစားချက်တော့မှတကယ်ဟိုနည်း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 ဆိုတတ်တဲ့နေရာမှာပါတယ်ဆိုတော့ဒီတချင်းမှာဒါကိုယ်ပိုင်ခံစားချက်လည်းပါနေတော့ပြောစရာတော့မလိုတော့ဘူးအရန်ကောင်းတယ်ဆိုတော့နော်နှစ်ယောက်စလုံးပဲအမှတ်အများကြီးရပါစေကျေးဇူးတင်ပါဆင်းပြေပါဘူးโอเคဘဝကြီးကျေးဇူးတင်ပါတယ်โอเคဒိုင်းနေ30ချက်လည်းတော့ဖြစ်ပါတယ်ဗျာနော်အားလုံးကတော့ကောင်းနေပဲပြောတော့ပါနော်ကျွန်တော်လည်းကြည့်တဲ့အခါမှာနော်ဒီ why ကိုရမယ်လို့ခံမှန်းထားခဲ့တယ်ဗျာနော်သူ့ကိုလည်းမှန်းတယ်ဘာလို့ဆိုသူတင်းလဲရမ်းကောင်းတာဟုတ်ဒါပေမဲ့လည်းမတင်မပေးနဲ့ why မရဘဲနဲ့ကိုညင်းလင်းထွန်းရသွားတယ်ဗျာနော်ကိုညင်းလင်းထွက်ကရေးရရပြီးတော့ကိုညင်းလင်းတုံးကတော့ဥစားဒီအဆူမှာရသွားတယ်ဗျာနော်အဲ့တော့တချင်းကတော့ရမ်းကောင်းတယ်မိဘတချင်းမိခင်တချင်းဖြစ်တဲ့အခါမှာနော်လူတွေကခံစားပို့ပြီးတော့ခံစားလွယ်တယ်ဗျာနော်စကလုံးတွေကချက်ချင်းပေါ့နော်ရင်ထဲကိုရောက်တယ်ဗျာနော်โอเคဘာဖြစ်ဖြစ်ပေါ့နော်သူတို့အခု finally လည်းပြီးသွားပြီပေါ့နော်စုရရလူလည်းရသွားပြီပေါ့နော်ဒါပေမဲ့လည်းဒီဆိုတီးစုပြန်ဝင်ထွက်လာတယ်ပေါ့နော်တီး6ယောက်တီးစု6ယောက်ပေါ့နော်အားလုံး12ယောက်ရဲ့နှုတ်ပညာလှူရှားမှုတွေကိုလည်းမကြခင်မှာထပ်ပြီးမြင်တွေ့ရမယ်လို့ယုံကြည်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကိုယ့်ရဲ့ fan တွေပေါ့နော်ကိုအားပေးတဲ့လူတွေကိုဆက်ပြီးတော့အားပေးကြရအောင်ပေါ့နော်โอเคကျေးဇူးတင်ပါတော့နော်ဒီနေ့ဗီဒီယိုတော့ဒီလောက်ပါပဲကျွန်တော်နောက်ဗီဒီယိုကျွန်တော်ပြန်တွေ့ရအောင်နော် bye